ဟယ်လိုအားလုံးပဲမင်္ဂလာပါနော်ကျွန်တော်ဒီနေ့မှာတော့ဒီလက်ခတ်နဲ့ပတ်သက်ပြီးတော့ဒီ twist လူတွေဟာလေးပေါ့နော်ရှားရှားတီးတဲ့ခါမှာလူတဲ့ဟာလေးအဲ့တော့အဲ့ဒီဟာလေးကိုကျွန်တော်ဘယ်လိုခတ်ရမလဲဆိုတော့ပြောပြပေးသွားမှာပေါ့နော်တကယ်တော့လက်ခတ်နဲ့ခတ်လက်စာရှိရတွေခတ်တက်ပြီးသားရှိရတွေတော့အရင်မခဲဘူးပေါ့နော်အဲ့တော့ ground ကျွန်တော်အဲ့ဒီလက်ခတ်ကိုမသွားခင်ရှေ့ဗီဒီယိုမှာတော့သင်ခဲ့တဲ့လက်ခတ်လေးတစ်ခုရှိရဲ့အဲ့ဒီဟာလေးကတောင်းတောင်းအပ်တောင်းအပ်တောင်းအပ်နော် 1 2 and 3 and 4 and နော်အဲ့ဒီဟာလေးကိုရရင်ဒီလူလာလေးကမခတ်တော့ဘူးเนาะဘာလို့လဲဆိုလို့ချင်းအဲ့ဒီ1နဲ့2ချားထဲမှာကျွန်တော် down up ကလေးပို့ထည့်လိုက်တာပဲအဲ့ down up ကလေးကိုကျွန်တော် lockout လေးကိုကစားပြီးမြန်မြန်လေးခတ်ရအောင်เนาะ down up ဆီခတ်လိုက်တဲ့အခါမှာဒီလူစုလိုဖြစ်သွားပါဘောเนาะအဲ့တော့အကောင်းဆုံး1 2 and 3 and 4 เนาะအဲ့တော့1နဲ့2ချားမှာကျွန်တော် down up လေးထည့်ထည့်ကြအောင် 1 တော့ down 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 အဲ့တော့အကောင်းဆုံး down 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 အဲ့တော့အကောင်းဆုံးဒီ down လေးကအပြည့်မကဲဘူးအပေါ်ကျိုးလေးတွေဥသာပေးခံမယ်ပြီးအဲ့ဒီ down up လေးကလည်းအပေါ်တော့ဒီနားလေးပဲเนาะဒီလူးလို့ရတဲ့နေရာလေးပဲအများကြီးဟိုအများကြီးခက်ဆက်မှုနည်းနည်းလေးပဲဆက်မှာ down down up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  ပြီးရင် down down up နောက်တစ်ခါ down ဆိုတာလေးကကျွန်တော်တို့က 2b ပေါ့เนาะအဲ့တော့ b လေးမှာလည်းလက်ခတ်ပုံလေးပြထားမယ်အဲ့တော့ down down up down အဲ့ဒီဟာလေးကိုအရင်ကြည့်မှာ down down up down ဟို1 2 เนาะ1 2ဒါကတော့1 and ဆိုတဲ့နေရာလေးမှာလူလိုက်တဲ့သဘောပေါ့เนาะ1 and ဆိုတဲ့နေရာလေးမှာလူပြီးတော့2ရောက်တော့မယ် down down and down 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 and down เนาะအဲ့ဒီဟာလေးကိုကျင်းတဲ့အခါမှာလက်ကောက်ကိုလုံးဝဖြောက်တာเนาะဒါမျိုးတင်းတီးမထားပေါ့เนาะ down down and down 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 and down ဟုတ် down down and down ခုကျွန်တော်တီးပြတာ1နဲ့2เนาะ 2B ပါတယ်เนาะ2 and ဒီမှာ1 2အဲ့ဒီဟာပဲ down down and down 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 and down အဲ့တော့ပရောင်းလို့စကျင်တဲ့ကောင်အမြဲတမ်းအနည်းဆုံးနေစကျင်မှာတန်းပြီးတော့လော်ဘီကျင်းလို့မရဘူးအဲ့တော့တောင်းတောင်းအဲ့တောင်းတောင်းတောင်းအဲ့တောင်းတောင်းတောင်းအဲ့တောင်းအလောက်လေးတော့နည်းနည်းမြန်လို့ရနော်တောင်းတောင်းအဲ့တောင်းတောင်းတောင်းအဲ့တောင်းအဲ့တော့ပရောင်းလို့တောင်းတောင်းအဲ့ကလေးကကျွန်တော်တို့ကအပေါ်ကျိုးလေးတွေပဲဥစားပေးခံမယ်တောင်းတောင်းအဲ့နော်ဒီနားလေးပဲကတ်ပြီးတော့လူးမယ်နော်ပြီးမှနောက်ဒုတိယ B 2B တက်တဲ့ကြမှာတောင်းကိုပြေးခက်ချပါနော်တောင်းအဲ့တောင်းလုံးမျိုး down down and down ပြီးနောက်ကဟာရီကသူ့အနေနဲ့သူအရှေ့ကလက်ခတ်တိုင်းပြန်လာဦးမယ် down down and down up down up down up down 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 up down up down up တော့အဲ့ဒီရယ်ဟောအဲ့တော့အဲ့ဒီဟာလေးကိုဖြည်းဖြည်းချင်းနေစကြမှာ down down and down အဲ့ဒီ brother 1နဲ့2 b နဲ့အဲ့ဒီလူတဲ့ဟာလေးပဲကျင့် down down and down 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 and down အဲ့တော့ဗစက်ကအရင်ဆုံးရအောင်ကျင့်ပါ down down and down လက်ကတော့နောက်ကအဲပါးစပ်နောက်ကိုလိုက်လာလိမ့်မယ်။ down down and down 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 and down အဲ့တော့ down and down ရဲ့ခါမှာကျွန်တော်ပြောခဲ့သလိုလက်ကကိုဖြောထားမမေးနဲ့နော်။ down down and down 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 and down နော် down down and down အဲ့ဒီရရပြီဆိုရင် down down and down အဲ့တော့ 2 ဒီရပြီဆို 2 and 3 and 4 အဲ့ဒါကြတော့ up down up down up ပဲကျွန်တော်နော် down down and down up down up down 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 and down up down up down up နော်စာပြီးကျင်ပါအနေဆုံးနေစာကျင်ပါခလာကျွန်တော်ကျင်းသလိုတပိုင်းလေးဖြတ်ဖြတ်ပြီးတွေ့ကျင်ပါเนาะအဲ့ဒါဆိုရင်ဘာမှခင်ဘောเนาะအဲ့တော့အရင်ဆုံးကြည့်ရမယ့် down down and down အဲ့ဒီဟာလေးကိုအနေဆုံးနေစာကျင်ပါဘောင်းသတိထားမှာအဲ့ဒီအရှိက down down up လေးကအပေါ်ကျိုးလေးတင်တဲ့အပေါ်ဒီနားလေးတင်ကျွန်တော်ကလက်ခတ်ကိုလူးမယ်ဘောเนาะ down down up ကိုလူးမယ် down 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 up down down up အဲ့ဒီညာလေးပဲเนาะ down down up down down up ပြီးရမှာနောက်က 2b တက်တဲ့ကြမှာ down ဆိုရဟာကြီးကအောက်ကြီးခတ်ချက်down down and down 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 and down up down up down up down down and down up down up တော့အဲ့လိုမျိုးအဲ့ဒီဟာလူတက်သွားပြီဆိုရင်ဒါမခဲတော့ဘူးเนาะအဲ့တော့နောက်တစ်ခုအနေနဲ့ကအဲ့ဒီလက်ခတ်နဲ့တီးလို့ရတဲ့ရှင်တော်တော်များများဘူးနောက်တစ်လက်ခတ်တစ်မျိုးရှိသေးတယ်အဲ့ဒီလက်ခတ်နဲ့သူကရွေးပြီးကိုရိုက်တဲ့လက်ခတ်နဲ့တီးလို့ရတယ်เนาะဒီလက်ခတ်နဲ့တီးရရင်အဲ့ဒီကိုပြမဲ့လက်ခတ်နဲ့လည်းဆက်ပြီးတော့တီးလို့ရလိမ့်မယ်အဲ့ဒီလက်ခတ်လေးကြတော့သူကပါလုံးစပြီလာတာဒီကျွန်တော်ဘေးမှာပုံလေးနဲ့ပြထားမှာเนาะအဲ့တော့ down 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 ဒါ down နေနဲ့ပဲစတင်မယ်ဟုတ်အဲ့ဒီ down ကိုတိုင်းနေရတဲ့ခါမှာ 1 and 2 and 3 and 4 အဲ့တော့ 1 and 1 and မှာမတူ 2 and မှာတူရ 1 and 2 and
3မှာမတူ3ရဲ့အန်ကြမှာပြန်ပြီးရ3 and 4 and အဲ့ဒါရပဲ1 and 2 and 3 and 4 and เนาะ sorry down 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 เนาะจ๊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 ะเนาะอ่ะဒီရက်ကမှာ down အဲ့မှာ1နဲ့1 and 2နဲ့1နဲ့2ကိုကျွန်တော်အပေါ်ကျိုးလေးပဲဒီမယ် down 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 နောက်တတရမြောက် down ကြမှာအောက်ထိခက်ကြမှာ down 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 เนาะ down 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 ပြီးနောက်တဲ့3ရဲ့ and ရဲ့ဟာလေးရလဲအပေါ်ကျိုးလေးတော့ပဲဦးစားပေးခဲ့မယ်အဲ့တော့ကျွန်တော်ဘေးလေးမှာပုံပါလဲအဲ့လိုဦးစားပေးခဲ့မယ်ဟောပေါ်တော့အပေါ်ဆိုအပေါ်လေးပဲမြားလေးကတူတူဝဲထားမှာအောက်ထိဆိုအောက်ထိမြောက်ရှိရှိပြရမှာပေါ့เนาะ down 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 downဒီလက်ကမျိုးကြဘယ်လိုမျိုးကျင့်ရလဲဆိုရင်ဥမာသူ့ရဲ့တန်စီကိုအေးဆုံးနားထောင်နားလေရနားထောင်ပေါ့နော်နားလေဆွဲပြီးဆိုရင်ပါးစပ်ကလိုက်ရော့ရုပ်ပြီးဆိုမှလက်ကလိုက်ဒါဆိုရင်ရမ်းလွယ်ဘူးသွားပါလိမ့်မယ်အဲ့တော့ပေါင်းဆုံးဒီစတီရဲ့ကောင်ကဘယ်တော့ဖြစ်ဖြစ်အနေဆုံးကစတီပါအမှန်ဖို့အဓိကနော်အမှန်ဖို့အဓိကမှန်းလိုက်ဆိုနောက်ပိုင်းသူ့ကလည်းသူညံသွားပြီးဆိုရင်တန်စီကြလာဖို့ဆက်လာမှာပေါ့နော်တန်စီကြနောက်ပိုင်းသူ့ကသူခတ်တက်သွားလိမ့်မယ်အဲ့တော့ down down downပြီဆိုရင်နောက်တစ်ဆင့်နေနဲ့အဲ down เนาะ down နဲ့နောက်တဲ့ down down ရဲ့ခြားထဲမှာကျွန်တော်လွတ်နေเนาะအဲလွတ်နေနေလေး up တဲ့เนาะ down up down down เนาะအဲအရှိရ1နဲ့2မှာဆိုရင် down up down down เนาะအဲအရှိရ1နဲ့2လေးကိုကျွန်တော်ဒီမဲ့1နဲ့2 and ပေါ့เนาะ1 and 2เนาะ1 and ဆိုတဲ့နေမှာ up ချက်လေးထည့်လိုက် 1 and 2เนาะအဲ့တော့ sorry 1 and 2เนาะအဲ့တော့ကျွန်တော်ဖြည့်ရက်ဒီရဲ့ဆိုတာနည်းနည်းဟောပေါ့နော်ညံ့နေလို့ပေါ့နော်အဲ့ဒါကြောင့်မလို့ပေါ့နော် 1 and 2 and 3 and 4 and sorry 1 and 2 and 3 and 4 and အဲ့ဒီမှာဆိုလို့ရှိရင်လည်း 3B မှာ upgrade ထည့်လိုက်ပေါ့နော်ခုနကကျွန်တော်ဖြုတ်ခဲ့နေရလေးဒီပြန်ထည့်ပါ ja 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 jaအဲ့ဒီမှာလက်ကလေးကပို့ပြီးတော့တဖြည်းဖြည်းနားထောင်ကောင်းသွားပြီ ဒါ up up ရှက်ကလေးပဲပေါင်းထည့်လက်ခက်ကိုရောတီးပြပါဘောနော可不能哎ကျွန်တော်ပြောသူလားတဆင်းချင်းကြီးကျင်းပါဖြည်းဖြည်းချင်းကြီးမှန်အောင်ကျင်းပါဒါဆိုရင်လွယ်ကူသွားပါလိမ့်မယ်အဲ့တော့ဒီလက်ခတ်နှစ်ခုကအရန်ကိုအတုံးများတဲ့လက်ခတ်ပါနော်ဒီလက်ခတ်နှစ်ခုရရင်တဆင်းနေတော်တော်များတိကျရပြီအဓိကအတုံးများကနဆလိုကိုကိုလို့ကိုကိုလို့ဒီရှာရှာလို့ပေါ့နော်အဲ့ဒီလက်ခတ်တွေကတော်တော်တဆင်းတော်များအောင်တိကျရပါပြီနော်အဲ့တော့ဒါလေးကိုသေချာလေးကျင်းတာပါပြီးရင်အဲ့ဒီဟာကိုနားလိုက်ပြီးနောက်ကိုဘက်ကိုလိုဆိုတိကျရကတော့အပြည့်ကြီးမခက်ချင်တော့ down up down เนาะပထမဆုံး 2m မှာကျွန်တော် down နှစ်ချက်မလားအဲ့ဒီ down နှစ်ချက်ကိုတစ်ချက်ဖြုတ်လိုက်ရတယ်တော့ up တည်းလည်းကိုလိုရင်တည်းမလိုရင်ဘူးဆိုလည်းမထည့်နဲ့ဘောနော်ကိုရဲ့ဒီသရှင်းပုံမူတည်ပြီးတော့နောက်တော့ကောင်းကွန်းတကူအစင်းပြီးတော့ထည့်ခက်လို့ရတယ်เนาะမထည့်ဘူးဆိုလည်းရတယ်ထည့်မယ်ဆိုလည်းရတယ်အဲ့တော့ဒါတော့ကိုပုံမှာမူတည်ရယ်เนาะလက်ခက်ကပုံသေးမရှိဘောနော်ဒီကသူ့ရဲ့အခြေခံ B ကဘယ်လိုဖြစ်လာလဲနားလဲဘယ်လိုလုပ်လဲပြီးရင်ကိုကလည်းကိုလိုတာပေါင်းတယ်မလိုတာဖြုတ်ပေါ့နော်အဲ့တော့ down အဲ့ခုနအခြေခံလက်ခက်နဲ့ပြုလို့နော်ဒီလက်ခက်ကိုပဲခုနဒီ down နေပါလေတစ်ချက်နှစ်ချက်လောက်ဖြုတ်လိုက်တာပေါ့နော်အဲ့တော့အဲ့ဒီဟာလေးပဲကွာသွားတာThank you.
timing B ကိုနားလဲပြီဆိုရင်ဒီရိုက်ချက်တွေလည်းတီးပြီဆိုလို့ရှိရင်ကိုလိုသူထည့်ပြီးခက်လို့ရတယ်ဖြုတ်ပြီးခက်လို့ရတယ်ပေါ့နော်အဲ့တော့ဒီလက်ကတ်နှစ်ခုကိုလုံးဝလေ့ကျင့်တာပါဒီလက်ကတ်နှစ်ခုနဲ့ပတ်သက်တဲ့တီးလို့ရမယ့်သင်းလေးတွေကိုနောက်ဗီဒီယိုမှာကျွန်တော်ပြောပြပေးတော့ဖြစ်ပါတယ်အဲ့တော့ဒီဗီဒီယိုမှာတော့ကျွန်တော်တို့ဒီလောက်ပဲပေါ့နော်အဲ့တော့ဒီအောင်မှလက်ကတ်တွေအသေးလေးထပ်ပြီးတော့လေ့လာခြင်းနဲ့ကျွန်တော်လည်းလေ့လာတာအဆင်ပြေတယ်ဆိုရင်တော့ကျွန်တော်ရဲ့ဒီဟောပေါ့နော် FOP မှာနေလာပြီးတော့သင်တန်းစုံစမ်းလို့ရတယ်အဲ့တော့ကျွန်တော်တို့ဒီ member ကြီးပေါ့နော် 9,000 ကျပ်ပဲတက်မှတ်ထားတယ်တစ်ခါပဲပေးသိရုံပဲပေါ့နော်အဲ့တော့ရာသပန်လေ့လာလို့ရပါတယ်အဲ့တော့ဒီထဲမှာဆိုလို့ရှိရင်အခြေခံ return နေပြီးလို့ရှိရင်ကျွန်တော်တို့က plugin အခြေခံနေပါမယ်ပြီးရင်ဒီ finger style အခြေခံနေဒီ leaf ကိုသွားတဲ့အခါမှာ low edit ဒီ finger exercise တွေပါမယ်ပေါ့နော်ညာဘက်လက်တွေတီးတာတွေဒီ low edit ဟာလေအများကြီးပေါ့နော်အကောင်လုံးထည့်ပြီးသင်ပေးတာဒီအခြေခံတီးတက်ရုံ plugin တီးတက်ရုံနည်းနည်းလေးเนาะကြိုးလေးတွေပုံသေးလေးတီးတက်အောင်လောက်နေကျွန်တော်သင်တာမဟုတ်ပါဘူးခုနဒီဟောပေါ့နော် finger style ဘက်ကလေးလာလို့လွယ်ကူအောင်အကောင်လုံးထည့်သင်ပေးပါတော့အဲ့တော့အားလုံးတနေရာထဲမှာတူစုတူစည်းတဲ့လေးလာခြင်းနဲ့ဆိုရင်တော့ရာသပန်မှာရေ9,000ကျပ်ပဲပေါ့နော်အဲ့တော့နောက်ပိုင်းမှာတော့သင်တန်းကြီးအပြောင်းလဲရှိကောင်းရှိနိုင်တယ်အဲ့တော့အများဆုံးလာရောက်စီရင်ပေးအနက်နိုင်ပါတယ်အဲ့တော့ fail ပေးရတော့ဒီဟောပေါ့နော်စက်ကရဲ့ခေတာ guide ပဲเนาะနာမည်တည်းတူတယ်ဒီ logo လေးကပုံလေးတည်းတူတူပဲပေါ့နော် fail မှာလည်းအဲ့ပုံနဲ့အဲ့ဒီနာမည်ပဲပေါ့နော်အဲ့တော့လာရောက်ပြီးတော့အနက်လို့ရပါတယ်အဲ့တော့ဒီ video လေးကကျွန်တော်ဒီလောက်ပါပဲအားလုံးပဲတက်တာပါเนาะ